တုတ်ကွေးကာကွယ်ဆေးအကြောင်းတုတ်ကွေးကာကွယ်ဆေးဆိုတာဘာလဲတုတ်ကွေးကာကွယ်ဆေးကိုတခါထိုးပြီးရင်ထပ်ထိုးစရာမလိုတော့ဘူးလားတုတ်ကွေးကာကွယ်ဆေးကိုဘယ်လိုလူတွေပို့ပြီးတော့ထိုးတင်တယ်လဲတုတ်ကွေးကာကွယ်ဆေးကိုဘယ်လိုလူတွေမထိုးတင်ဘူးလဲဆေးထိုးပြီးရင်ရောတုတ်ကွေးလုံးဝမဖြစ်တော့ဘူးလားတုတ်ကွေးကာကွယ်ဆေးထိုးခါစားမှာရောဖျားမှာလားတုတ်ကွေးကာကွယ်ဆေးဆိုတာဘာလဲရှင်နစ်ကပြည်ထောင်တုတ်ကွေးတွေလည်းဖြစ်ရောမြန်မာနိုင်ငံမှာတုတ်ကွေးရောဂါကာကွယ်ဆေးကိုလူတော်တော်များများသိလာစိတ်ဝင်စားလာထိုးလာကြပါတယ်အရင်ကတော့ဆရာဝန်ထိုးသင့်တယ်လို့ညွှန်တဲ့သူတွေပဲထိုးကြတာများပါတယ်အရင်ဆုံးတုတ်ကွေးဆိုတာဘာလဲပြောပြချင်ပါတယ်တုတ်ကွေးဆိုတာပုံမှန်ရာသီကူးပြောင်းမှာကိုယ်လက်ကိုက်ခဲဖြားနာတာဆာလို့စိတ်ယုံတက်တဲ့အထိပြည်ထောင်နိုင်ပါတယ်တုတ်ကွေးပူဗိုင်းရပ်စ်ကြောင့်ဖြစ်ပြီးဒီဗိုင်းရပ်စ်ကတစ်နှစ်တစ်ခါပြင်ပြင်ပြောင်းလဲနိုင်စွမ်းရှိပါတယ်။တုတ်ကွေးကာကွယ်ဆေးဆိုတာဘာလဲ။တုတ်ကွေးဗိုင်းရပ်စ်ကို Inactivated အကောင့်ထိပုံစံနဲ့ပြင်ဆင်ထားပြီးဆေးထိုးပြီးရတဲ့နှစ်ပတ်အကြာမှာခန္ဓာကိုယ်ကဒီပိုးကိုကာကွယ်ဖို့ Antibody ထွက်လာမှာပဲဖြစ်ပါတယ်။တုတ်ကွေးကာကွယ်ဆေးအဓိက2မျိုးရှိပါတယ်။၃မျိုးဆက်ကာကွယ်ဆေးကတုတ်ကွေးရောဂါ၃မျိုး H1N1, H3N2, Influenza A တို့ကိုကာကွယ်တာပဲဖြစ်ပါတယ်။ဒီမျိုးဆက်ကာကွယ်ဆေးကတော့တုတ်ကွေးရောဂါ၃မျိုးအပြင် Influenza B ကိုပါကာကွယ်ပေးပါတယ်။တုတ်ကွေးကာကွယ်ဆေးကိုတခါထိုးပြီးရင်ထပ်ထိုးစရာမလိုတော့ဘူးလား။တုတ်ကွေးကာကွယ်ဆေးကိုတစ်နှစ်ထိုးပြီးပြီမဲ့နောက်နှစ်တည်းလည်းဆက်ထိုးဖို့လိုပါတယ်။အကြောင်းကတုတ်ကွေးရောဂါအတွက်ခုခံအားကတစ်နှစ်အတွင်းမှာကျဆင်းသွားသလိုတုတ်ကွေးရောဂါပုဂ္ဂိုလ်လည်းတစ်နှစ်တစ်ခါအသွင်ပြောင်းနေရှိပါတယ်။တုတ်ကွေးကာကွယ်ဆေးကိုဘယ်လိုလူတွေပို့ပြီးတော့ထိုးတင်တယ်လဲ။တုတ်ကွေးကာကွယ်ဆေးကိုဘယ်လိုလူတွေမှာပို့ထိုးတင်လဲဆိုတော့အသက်65နှစ်ကျော်တဲ့သူတွေ၊ကျန်းမာရေးဝန်ထမ်းတွေနဲ့နာတာရှည်ရောဂါရှိသူတွေမှာပို့ထိုးတင်ပါတယ်။တုတ်ကွေးကာကွယ်ဆေးကိုဘယ်လိုလူတွေမထိုးတင်ဘူးလဲ။ကာကွယ်ဆေးဟာကြက်ဥကိုအခြေခံထုတ်လုပ်ထားတာကြောင့်ကြက်ဥနဲ့ဓာတ်မတည့်သူတွေ၊ကိုယ်ခံအားကျလို့ဆေးတောက်နေရတဲ့သူတွေကတော့ဆရာဝန်ညွှန်ကြားချက်နဲ့သာထိုးတင်ပါတယ်။ဆေးထိုးပြီးရင်ရောတုတ်ကွေးလုံးဝမဖြစ်တော့ဘူးလား။ဒီဆေးတွေဟာပြည့်ထန်တုတ်ကွေးတွေကိုအဓိကကာကွယ်ရာဖြစ်တာကြောင့်တုတ်ကွေးပိုးမျိုးစားကက်ဆင်စင်တူရင်အောင်ကာကွယ်မှာဖြစ်ပါတယ်။လုံဝတုတ်ကွေးပြစ်တာမဟုတ်ပေမဲ့ပြည့်ထန်တုတ်ကွေးဖြစ်တော့ကိုရှောက်ချပေးပါတယ်။တုတ်ကွေးကာကွယ်ဆေးထိုးခါစားမှာရောဖျားမှာလား။ကာကွယ်ဆေးကတုတ်ကွေးမဖြစ်စေပါဘူး။တစ်ခါတရံတော့ငွေဖျားတာ၊ကိုလက်ကြိုက်တာထိုးတဲ့နေရာတွေမှာနေရာရောင်တာလောက်ပဲဖြစ်တတ်ပါတယ်။မကြခင်ကြားရောက်လာတော့မယ့်မိုးရာသီမှာလူကြီးလူငယ်မျိုးအဖြစ်များသောတုတ်ကွေးရောဂါကိုထိုးတင်ကာကွယ်နိုင်ရန်အတွက်ခန္ဓာကိုယ်တွင်းမှာရှီတစ်ခုတည်ဆောက်ထားဖို့လိုအပ်ပါတယ်။ဒါကြောင့်တုတ်ကွေးရောဂါကာကွယ်ဆေးကိုမိုင်ဒေါက်တာမှာချိုတင်စရင်ပေးသွင်းရုံနဲ့အိမ်နိုင်ရာရောက်လာရောက်ထိုးနှံပေးမှလည်းဖြစ်တာကြောင့်အချိန်ကုန်လူပင်မစရာမလိုပဲတုတ်ကွေးရောဂါကာကွယ်ဆေးကိုထိုးနှံနိုင်ပြီဆိုတဲ့အကြောင်းကိုလည်းသတင်းအောင်ပါခြင်းပါရဲ့တိုင်းစင်းနေကျမ်းမာရေးမိုင်ဒေါက်တာနဲ့ဆက်သွယ်ပြီး